ဒီနေ့တော့ကျွန်တော်2023 5လပိုင်း73ရက်နေ့ဖြစ်ပါတယ်ဒီနေ့ကဒီဟာဂျီကူပါပေါ့နော်ကျွန်တော်တို့ Jordan Store မှာဒါဒီနေ့ထွက်တဲ့တန်တာပေါ့ AG4 ကိုတွားပြီးတော့ဝယ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီကောင်ကတော့ကျွန်တော်တို့ဟာဂျီကူကဒါ Jordan Store ဆိုင်မှာပေါ့နော်ကျွန်တော်ရောင်းခဲ့တဲ့ AG4 ဖြစ်ပါတယ်ကျွန်တော်အရင်ဆုံးဖက်နှက်ကိုတစ်ချက်ကြည့်ပါမယ်နက်ဘူးကသူက German လို့ဒီကောင်ကဒါဝါရောင်းနေပေါ့နော် flight ဖြစ်မယ်ပြီးရင်ဒီကောင် ceramic ပုံစံမျိုးကို black color ဝေးနဲ့လုပ်ထားတယ်ခဏကိုချက်ကြည့်ပါမယ်โอเคဒီကောင်ကတော့ AG4 standard ဖြစ်ပါတယ်ဒီကောင်ဒီနေ့ထွက်ခဲ့တဲ့ဖက်နှက်ပေါ့နော်ဒီကောင်ကဒီဖက်နှက်ကကျွန်တော်တို့2006ခုနှစ်မှာတစ်ချိန်OG ပေါ့နော် OG အနေနဲ့ထွက်ခဲ့တယ်ပြီးတော့2012ခုနှစ်မှာတစ်ချိန်ထွက်ထားတယ်အခုဒါ2023မှာနောက်ထပ်တစ်ချိန်ဒါ family set ပေါ့နော်ဒီခါကတော့အကုန်လုံးကလေးရနေပြီးတော့ဒါမိန်းကလေး site လည်းပါတယ်ဒါယောက်ျားလေး site အကုန်လုံး set လိုက်ထွက်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီဖက်နှက်က retail ဈေးကရန်2500ကျော်ရန်2500ကျော်ပေါ့နော်ဆိုတော့ resale ဈေးကလောလောဆယ်မှာရန်3000ကျော်လောက်မှာဖြစ်နေပါတယ် site ပေါ်မူတည်ပြီးတော့ဈေးကတက်ကြရှိရပေါ့နော်မိုက်တယ်လို့ပြောလို့ရပါတော့ classic အရင်တော့ထွက်ခဲ့တဲ့ design ဟိုမှာတကောင်အခုပြန်ထွက်တာဆိုတော့ classic လက်ဆန်နဲ့ဒါ Jordan 4တွေထဲမှာဒီလို color အငိမ့်နဲ့ဒီလိုအဝါရောင်မျိုးနဲ့ဆိုတော့တော်တော်လေးဒါဝယ်ခြင်းတဲ့သူတွေဆိုလို့ရှိရင်တော့ Jordan 4ကြိုက်တဲ့သူတွေဆိုလို့ရှိရင်တော့ဒါဝယ်တင်တဲ့ဖက်နှက်လိုပဲပြောရမှာပေါ့နော်ဘာဖြစ်လို့ဆိုတော့ဒီကောင်က OG ပဲပုံစံမျိုးမှာအခုပြန်ပြီးတော့ထုတ်တာမျိုးပေါ့နော်အဲဆိုတော့တော်လေးမိုက်ပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခုကကျွန်တော်ဒီနေ့ beans မှာဖက်နှက်ပေါ့နော် beans မှာဘာဝယ်ခဲ့လဲဆိုတော့ကျွန်တော်တို့ဒီနေ့ထုတ်တဲ့ဟာ VANS နဲ့ SSZ နဲ့beans နဲ့ brand 3ခု collab လုပ်တဲ့ဖက်နှက်ဒါဝယ်ခဲ့တာဖြစ်ပါတယ်ဒီကောင်တော့ဖက်နှက်ဘူးပါဆိုတော့ဒီကောင်ကတော့ beans နဲ့ VANS နဲ့ SSZ နဲ့ဒါထုတ်ခဲ့တဲ့ဒီနေ့ထုတ်တဲ့ဖက်နှက်ပေါ့နော်ဆိုတော့ဒီကောင်က retail ဈေးကရန်13200တော့မသိဘူး retail ဈေးရန်13200ကိုလောလောဆယ် resale ဈေးရတယ်ကောင်က19000 18000အဲဝင်ချင်းလောက်မှာပေါက်ပါတယ်ဒါဆိုတော့ကျွန်တော်တို့ဒါ transparent မှာဒီ web ဆိုးနေပေါ့နော်ဒီထဲမှာဘန်ရဲ့ SSS ရဆိုရဲပါမယ်beans ဆိုတဲ့ logo လေးလည်းပါမယ်ဆိုတော့တော်လေးမိုက်ပါတယ်ဒါကတော့ color way အဲ့လိုမျိုး vantage ဆန်တဲ့ color way ဆိုတော့ဒီ base လေးကတော့ကျွန်တော်လည်းဝတ်ဖြစ်ရင်တော့ဝတ်ဖြစ်မဲ့အနေအထားမျိုးရှိပါတယ်တော်တော်လေးလည်းလိုက်ပါတော့သူအနောက်က heel ကအဲ့လို leather လေးနဲ့လုပ်ထားတယ်ဒီဘက်အတွင်းဘက်မှာလည်းသူက leather နဲ့လုပ်ထားတယ်အတွင်းဘက်မှာလည်း leather နဲ့ဆိုတော့ဒီ base ကတော့တော်တော်လေးမိုက်ပါတယ်ဂျပန်မှာကတော့ဒီကောင်ကလူကြိုက်များတယ်ပေါ့နော် resale လည်းမြောက်ပါတယ်โอเคဒါတော့ကျွန်တော်ဒီနေ့ဝယ်ခဲ့တဲ့ဖက်နှက်တွေဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကြားပြီ